โอเคแกเมลีเนี่ยเราไอ้มาเนาะปริตัตติကိုရဲ့ပြည်သားစုနဲ့အတူဆော့လို့ရတဲ့ဂိမ်းနမူနာလေးကိုအလွယ်တကူပဲဆော့ပြမှာဖြစ်ပါတယ်ခင်ဗျာเนาะအဲ့တော့ဒါကတော့ခွက်လေးကို flip လုပ်မှာဖြစ်ပါတယ်အဲ့တော့ဒီတစ်ခါတော့ခွက်ပဲလိုတာပါเนาะအဲ့တော့ဒီခွက်ကိုလှန်လိုက်လို့ဒီလိုပဲမှောက်မှောက်ဒီလိုပဲလန်လန်ဘေးတောင်းမဖြစ်ရင်ပြီးရောအဲ့တော့အဲ့ဒါကိုအမြန်ဆုံးဘယ်သူဒီခွက်ငါးခွက်ကိုထောင်းနိုင်လေးပေါ့เนาะကဲစလိုက်ပါเนาะ ready no 1 2 3 go ဒီဟိုဘေးတောင်းသူများဒီတော့ပြန်လို့ပြန်ဒီတော့ပြန်ယူလို့ဒီတော့ပြန်ယူလို့ပြန်ယူလို့အမေအေးဟာအေးအမေရောက်ဟာဟာအေးရောက်ဟဲ့လက်ကြည့်ဟောအမေရောက်လက်ကြည့်တော့အမေရောက်ရေးလက်ကြည့်တယ်ဟာကဲမထောင်းနိုင်တော့ဘူးဟာဟာမရသေးဘူးခေါ်တော့မရသေးဘူးဟုတ်ကဲ့ဒါလေးအတဖောက်ရတယ်ဖောက်ရဟုတ်ပြီအာတဖောက်ရပြီဗျာအာဟုတ်ဟုတ်အဲနှစ်ခွက်ရပြီခွက်ရပြီဗျာနောက်သုံးခွက်ရပြီဗျာနှစ်ခွက်ရပြီဒါကျန်တဲ့ဟိုက်လို့ကျန်သေးတယ်အာပြန်ယူပြန်ယူပြန်ယူအော်လေးခွက်ရပြီတစ်ခွက်ပဲကျန်တော့နော်တစ်ခွက်ပဲကျန်တော့နော်တစ်ခွက်ပဲကျန်တော့နော်ဟာဟာပါရပြမလေးအရှုံးပေးပါအေးလာပြီးတော့ကျွန်တော်တို့လာပြိုင်ဆော့ပါမယ်ဟုတ်ပြီနော်အဲ့ခါကျရင်အရာမုတ်တွေလာပြီးစားပါမယ်ဟုတ်ပြီနော်ဟုတ်ပြီအရှုံးပေးပါအမေဟုတ်ပြီကဲပရိသတ်အားလုံးပဲကုဆယ်တော့ကျွန်တော်တို့ရဲ့ good night show မြန်မာမှာကျွန်တော်တို့ကိုအများကြီးဖြော်ပြမှုတွေနဲ့ပေးခဲ့ပြီးတော့အမှုပညာနော်စူးစမ်းမှုတွေအပရိသတ်ကိုပျော်စေခြင်းနဲ့ပရိသတ်ကိုခုနပြောဆိုခံစားမှုရတာတွေရစေခြင်းနဲ့ဆိုပြီးတော့အမှုပညာတက်တန်းတစ်ချက်မှာတကယ်ကိုစူးစမ်းမှုတွေအများကြီးနဲ့ပရိသတ်ချစ်ခဲ့တဲ့ဇေစီဆောင်မြင့်ဖြစ်ပါတယ်အဲ့တော့သူ့အတွက်လက်ခုပ်တန်လေးကျွန်တော်ချီးမြှင့်ပေးပါဦးခင်ဗျာ